Jesu Roshin, Ega Mahabandita, Mogo Serapia, Hojaro Mudo, Tessa Liva Diarone, Wibadana Longazen, Yaboy Edwe, the town of Kunamasayui, American Nangan, California Bine, Fremont Mushi, Terawara Kabia Karaga Podi, Idia Miago, Tampumu Common Biensempi, MB3 the Pianue, the Madana Buwadi. Jesu Roshin, Ega Mahabandita, Mogo Serapia, Mandalay Uchi Sweet Mayonji Bodwin, Senayet de la, Maze Sikuninai, Hoja Somaro Muato, Awazanyo, Nada, Quabibo, Mani, Diaro. There's a limited idea. There's another one on water for a deer. There's another one on water for a deer. That's all. The original forever. The people matter, exit. Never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  matter, exit. Forever. Ella exit with them touch it. Ella exit, never can keep. Ella exit, never see the Galani. That's not Ella. There are no, none you see there in fire. Ella can make it a madam. None you see there in fire. Ella knows there are a lot. Rama is Sarada. Ella is the Murray. Ella is the Murray. Ella is Namyo Tansi, the no. Ella is music. Namyo Zero. And you can do her. Ella is the Kata, There is no one Karata alone. Ella is this year, don't have a story. They can say, Lord is my own fireman. Ella is the Bungara, they can say, Lord is my own fireman. Doesn't do it, there's not my mother. Tomorrow, they can say, let them know. Sujato. Raja. Come here. Tôi giờ mà thầy trả đó, đó là sang với lượng gì đó nha, bây giờ, bây giờ năm mươi thì khơi cho được nha, bây giờ trăm mươi thì khơi cho được nha, bây giờ mấy cái là cái nào đi được nha, bây giờ tất cả đều phải đi được nha, bây giờ, đi năm mươi bao mà bây giờ năm mươi, bây giờ thì quan trọng đi năm mươi bao là vậy, bây giờ mà Innan ne dole kala kala diga mala tunna ma mala ega usiye nunna ma mala tenne na ega usiye sele diga la ne jira ma daga na ri pali ko ga misi ba ne na solo anu do ayan le ko le ha tha da shi de na ra pali da ma Anu the local Gami are there, so far as we Gami are not very good. We are in the area, and so Yamalashi. We are my area, one the other way. But I can we are still like a little hot for a cedar. All I can we are the galaxy, none is over my. Yaramana, Machine, Yaramari, Madonna, and the phone man used to have not time. Raja, don't number Kama Lavanya. No number. Now we can tell them, when I was together. Then number Jango, then number Nicolas, another Latina. Now number Raja, and I'm new. Young, sitting, Madara Jango. Ella nganya isi kalu malah. Nganya ni bala yang boleh saja. Ella nganya isi kalu macam dia. Ini jalan orang tu. Jalan mana semua.
quan trọng nhất quan trọng là năng lượng nó nói chuyện tới chính là làm năng lượng này thì là bảo người là này và thế là cái gì vậy thế là cái gì vậy thế là cái gì không có chuyện gì thế là cái chuyện gì là cái gì chuyện gì vậy thế là mà cái gì cái mà cái nhá đi rồi nèအဲ့ဒါဒီကံကံကံကိုယုံကြည်ရဆိုပြီးတော့ကျွန်တော်တို့ကုသိုလ်ကံတွေလောက်ကြတယ်အကုသိုလ်တွေလည်းလောက်ကြတယ်ဆိုကြတာတော့နော်မကောင်းတာလည်းမကောင်းကျိုးတွေပါပဲပြီးပါပဲသမထတဲ့ညာနဲ့ကောင်းတာလည်းကောင်းကျိုးတွေလည်းပြီးပါပဲသမထတဲ့ညာနဲ့အဲ့ဒါဒီညာပေါ်မှာပဲမကောင်းတာလည်းမကောင်းကျိုးတွေကောင်းတာလည်းကောင်းကျိုးပြီးသေးတယ်လို့ပြီးပါတော့ညာနဲ့အဲ့ဒီညာမှမရှိတဲ့ကမ္မနာမျိုးရှိဝမ်းမျိုးနာမျိုးမျိုးကြတော့ဒါကမှလည်းကောင်းတာလို့ကောင်းကျိုးပေးတယ်မကောင်းတာလို့မကောင်းကျိုးပေးတယ်ဆိုတာကြောင့်ရှိသေးရဲ့လားလက်ရှိသာဝရဆရာကခံရမယ်ဆိုတဲ့အိဗယ်လည်းရှိတယ်ဗျတကယ်ကြလားအဲ့ဒါလည်းဓမ္မရဲ့စဉ်းစားပါလားဩဘုရားဘာသာဆိုတာဘာသာကဘုရားဘာသာမဟုတ်တဲ့ပုဂ္ဂိုလ်မှာပြင်းထန်တာဖုံးနေတဲ့အဝိဇ္ဇာဓမ္မတော်နဲ့ညာဖုံးနေတဲ့အဝိဇ္ဇာတန်ဖြတ်နိုင်ရလားလို့မေးကြည့်။ဘာလို့ဖုံးနေတာလဲညာဓမ္မတော်ကညာနဲ့ဖုံးနေတယ်။အဲ့ဒီဝိဇ္ဇာတန်ဘာသာဘာသာညာကဖြတ်နိုင်ဒါဆိုတော့မဖြတ်နိုင်တဲ့နဲ့မေးတဲ့ကြောက်ကြရခြင်းဖြင့်ကာလယာနာမိတ်တဲ့ဆိုတော့သူတော်ကောင်းနဲ့ပေါင်းတဲ့မှုကရှိရတယ်။မရှိတော့သူတို့မှာအဝိဇ္ဇာ၅ကျုပ်အနောက်က၅ကျုပ်ဆုံးအုပ်နေလို့ပြောလိုက်မကနိုင်ဘူးအဝိဇ္ဇာငဘောကံဆက်အုပ်၅ကျုပ်ဆုံးကိုတော်လာနိုင်ဖွင့်လာနိုင်တယ်လို့ရှိရလားဒါမှမဟုတ်တော့ကြောက်ကြောက်ကောင်းတယ်ဒါကြောင့်ဒီလိုကအဝိဇ္ဇာဆိုတာအမှန်တဒီဘက်ကဒီအမှန်တမ်းမှာလည်းမိုးနေဆိုကြတယ်အမှန်တမ်းမှာပြေအလုံးကိုဘယ်တော့မှမကျုပ်ကျုံရလားဘယ်လိုလဲဒီကားလို့အမှန်တမ်းမဟုတ်ဘူးမှန်တယ်ဆိုတော့ဆိုတော့ဒလိစ္ဆာများတရားဓမ္မတွေသာဝတ္တဆိုဆိုတော့လောကတွေကငါဝိဇ္ဇာနဲ့အိတ်ဆက်ပြီးမွေးလာတယ်သာဝတ္တဆိုငါလည်းသာဝတ္တဆိုတော့ဒီဟုတ်လားသမ္မာမန္တောကိုသိတယ်ဒီလိုပဲဆိုတာကိုမသိဘူးတဲ့ဒီကလာလာနိုင်ရမလာနိုင်တော့ဒီပုဂ္ဂိုလ်ကလည်းဆိုတော့ဓမ္မတွေသင်ရတာပဲမကောင်းတာမျိုးအဝိဇ္ဇာနဲ့မျိုးအဝိဇ္ဇာနဲ့သိလို့ဆိုလိုက်ပြီတော့မတော်ဘူးလားဘာလို့ဘာနဲ့ဒီမြန်မာလူကောင်းလိုက်တော့အမှန်နဲ့မျိုးအမှန်နဲ့ဒီရှင်းရတယ်မန္တလေးမန္တလေးပဲဆိုတော့အဲ့ဒါကခဏကဘာသာတရားတွေဖြစ်ကြတယ်။ဘာသာတရားတွေဆိုတော့ဒီလိုကျလန်းလာနေတယ်။ဘယ်လိုကတော်လာနိုင်လဲ။ဘုရားနာမည်ရှိတဲ့နဲ့ကဖြစ်လဲတော်လာနိုင်လား။နှစ်သုံးလေးဆိုတော့ဝေးရဖို့။အဲ့ဒါဆိုရင်တော့လား။အေးဒါကြောင့်ဓမ္မတို့တရားတွေဒီကတုံးရင်နောက်တော့ရအောင်လို့လုပ်ပါနောက်နံပါတ်ရအောင်လုပ်ချင်လုပ်၃နံပါတ်ရအောင်၄နံပါတ်ရအောင်လည်းရလုပ်ချင်လုပ်ထားကြမရတဲ့ဆုံးမှာတဲ့၄နံပါတ်တော့ပိုင်းနေအောင်လုပ်ပြီးပါလားလုပ်ကြရလို့ဆိုတော့ဆိုဘုရားစိတ်သွင်းရမတော်ကြရင်အခု၃နံပါတ်ကခင်ဗျားတို့နောက်ကြလာတော့၃နံပါတ်နဲ့ဒီလိုတော့နာလေးလို့အခုဒီလိုကျင်းပြအောင်ဘုရားရင်နာတော့ပွင့်ပါပွင့်နေတော့ဒီကလည်းကျင့်မှာကမ္မတော်တဲ့ဉာဏ်ကဘယ်ဓမ္မတွေ30ပုံပဲရှိပြီဘယ်ရှိပြီကမ္မတော်တဲ့ဉာဏ်ကဒီအာရုံတွေရငါတွေပဲရှိသေးပါလေ30ပုံနဲ့ရှိသေးတယ်ဆိုတော့30ပုံဆိုတာကမိစ္ဆာဒိဋ္ဌိရှိတဲ့ဘုံကြီးပဲဒီမှာလည်းမိစ္ဆာဒိဋ္ဌိကိုပြည့်နေတာပဲနောက်မိစ္ဆာဒိဋ္ဌိတွေပဲဒီမှာတော့ဆိုတော့30ပုံနဲ့ရှိသေးတော့ဒီမိစ္ဆာဒိဋ္ဌိကိုရောက်ရင်ရမှာပါဘူးလားဆိုတော့ရောက်ကြတဲ့ခါကြလို့ဆိုမိစ္ဆာဒိဋ္ဌိကိုကြီးဖြစ်နေတယ်ဒီနာမငါတစ်ခုကြီးလိုပဲဗျာအဲ့နာမငါတစ်ခုကြီးကတော့ဆဲလာတော့ဟုတ်လားဒီဟုတ်တယ်ဆိုတော့ဒါရမတွေဒီကမိစ္ဆာဒိဋ္ဌိတစ်ခုကြီးလိုပဲဟုတ်လားအကျိုးကမေးလို့ဘုရားဘုရားကလည်းဒီကမ္မတော်တဲ့ညာကလည်းလောက်လာလို့မိစ္ဆာဒိဋ္ဌိတစ်ခုကြီးပဲတော့ကြလားမိစ္ဆာဒိဋ္ဌိတစ်ခုကြီးဖြစ်တယ်ဆိုတော့ဘယ်ညာကအကျိုးလဲ
သမထကငါငါကျိုးပြီးတော့မိစ္ဆာရိတိတထေကြီးဖြစ်နေတော့တထေကြီးတော့ဖြစ်ပါရဲ့မိစ္ဆာရိတိတထေကြီးဖြစ်နေရှိတယ်လို့ဆိုရင်မိစ္ဆာရိတိကိုကြားရလားမကြားဘူးလေကြားပါသမထကငါသိချရရလားဒါကြောင့်သမထကငါသိချကြတယ်ဆိုတော့အဝိဇ္ဇာသူ့ပေါ်မှာရှိတဲ့အဝိဇ္ဇာကတော်လာနိုင်တယ်ဒီဘက်ကနာယုမသိကြဝိဇ္ဇာတော်လာနိုင်ရလားအကျဉ်းကျပြီးတဲ့အဝိဇ္ဇာရောလက္ခဏာသိတဲ့အဝိဇ္ဇာရောဒုက္ခသစ္စာသင်္ချာနိုင်တဲ့တရားရောမတော်လာနိုင်မတော်လာသူတော်လာရတော့ကြံနေတယ်ရုပ်ကြံနေတော့ဒီအင်္ဂါဒီကျိုးခဲ့လို့တော့ဒီမိစ္ဆာရိတိတော်နိုင်တဲ့တည်းရှိရတယ်နာယုကမှာအကျဉ်းကျပြီးမှလက္ခဏာမြင်မှမိစ္ဆာရိတိကရှင်းမှာဘူးဒီညာနေရောက်တာလားတဲ့မိစ္ဆာရိတိတစ်ခုကြီးကနမိစ္ဆာရိတိတစ်ခုကြီးတဲ့ဘယ်ညာကကျိုးရတာလဲဘာသာရုပ်ညာနေကလက်မလို့မလို့ဘူးတဲ့ကံကံရဲ့ယုံကြည်ခြင်းကြောင့်အဝိဇ္ဇာငါးပိုင်းတစ်ပိုင်းကြီးသဘောကျလားငါးပိုင်းတစ်ပိုင်းကြီးလို့တော့ဘယ်နှပိုင်းကြငါးပိုင်းတစ်ပိုင်းလို့ရမယ်အဝိဇ္ဇာကဒကာရမတွေရှင်းနေရမ်းပြီလို့ဆိုလို့ရပါမရသေးတော့ကိုဘုန်းကြီးဒကာရမတွေညံ့ညံ့ကြီးစဉ်းစားလိုက်တာဒီညံ့ညံ့နေတယ်ဆိုလို့ရှိရင်မိစ္ဆာရိတိတစ်ခုဖြစ်တယ်မဆိုရင်မိစ္ဆာရိတိဇမာကြီးရောဒါပြီးဘယ်မှာကျိုးပေးတာလဲနည်းနည်းကမိစ္ဆာရိတိတစ်ခုမိစ္ဆာရိတိဇမာကြီးကိုဖြစ်ရပါတယ်မဆိုတော့သမထကဉာဏ်ကဒီနာမ်ရဲ့ပြိစ္ဆေဉာဏ်မှာပေါ်လာတဲ့အဝိဇ္ဇာကိုဒီကစားမှုကလာဆယ်နေလားအကျဉ်းကျပြီးတဲ့ဉာဏ်ရောဒီဘာသာရှိတဲ့ဝိဇ္ဇာလည်းမဆယ်နိုင်တော့ဒီဝိဇ္ဇာမကြမ်းနဲ့ကြမ်းဘယ်နှပိုင်းကြမ်းလေးပိုင်းကြမ်းနေတော့ဒကာရမတို့ဒီဉာဏ်ကဝိဇ္ဇာကပယ်နိုင်တယ်ကာမတက္ကဉာဏ်ကသဘောကျလားအထက်ကလေးခုကိုမပေါ်နိုင်တော့ကာမတက္ကဉာဏ်နဲ့အကျိုးပေးလိုက်ဒီကံကြီးပဲဒီလိုဥစ္စာမောင်းတယ်ဘာဖြစ်နိုင်ကြတော့မိစ္ဆာရိတိနာမိစ္ဆာရိတိတစ်ခုကြီးတွေမသိနိုင်ဘူးလားဘာဖြစ်လို့မိစ္ဆာရိတိပြောရတော့အိုမင်းကမ္မတော်တဲ့ညာမိစ္ဆာရိတိကိုပြောတာမတတ်နိုင်ဘူးဒီကကြီးဘယ်နဲ့လဲဒီကလည်းလည်းနားလည်းမသိဘူးအဲ့ဒါအကြောင်းကျရောလက္ခဏာရောမိစ္ဆာလက္ခဏာဒုက္ခလက္ခဏာနဲ့လက္ခဏာကိုသိလားအမသိဘူးတော့ခင်ဗျားတို့ဒီတန်တဲ့ကံကမ္မတက္ကဋညာဟာဒီကျိုးပေးမယ်တဲ့မိစ္ဆာရိတိတစ်ခုကြီးဖြစ်မိစ္ဆာရိတိနတ်ကြီးဖြစ်နေတယ်မိစ္ဆာရိတိယမကြီးပကရလို့ပေါ့အခုနကတကူတော့မကြည့်ဘူးလားကြည့်လေကြည့်ပါတယ်ကြည့်ရင်ကြည့်များတော့လေဒကာရမတို့သိချရတယ်ကြည့်လားသိချရတယ်ကြည့်လားဒုက္ခမသိတဲ့ကြည့်ဒီဘောကသိတယ်လို့ဆိုတော့တော့မရဘူးလားသမထရငါကြည့်လို့မိစ္ဆာရိတိနတ်မိစ္ဆာရိတိယမသဘောကျကြလားဘာလို့လဲကြည့်ကြည့်ဒီလိုဆိုတော့ဒီလိုလိုဆိုင်ကိုပေါ်သားလာတယ်။ဒီလိုကြာ။မိစ္ဆာရိတိကကြာ။အဲဒီမိစ္ဆာရိတိကကြာတယ်ဆိုတော့သမထကညာလမ်းနဲ့မိစ္ဆာရိတိပေါ်လို့ရအောင်။ရပါမလား။ရမလား။ဒါကြောင့်ဒီလိုဓမ္မတွေဒီကြောက်တိုင်းရတယ်ပြေးရတယ်ကောင်းတယ်ဆိုတော့သမထကညာနည်းတော့မရှိဘူးလား။ရှိတော့ဒီကျိုးပေးမှာတော့အဲ့တော့အပယ်လွတ်ပါ။မလို့ဘူးတဲ့။ဒီဒီကကျိုးပေးလိုက်မှာလား။ဘယ်လိုလဲဒီကပြီးရင်ဒီသိကြရလားမကြသေးဘောကောင်းနေလို့အဘိဓမ္မာဒီကုလိုလုပ်ပြီးကြလားတူတူလောက်ခဏနာပြီးအပေသာကရုံးလို့ဇာဝိကဟောရကရုံးဆိုတော့ဆံရတဲ့ဉာဏ်ကြိုက်ပြီဒိဋ္ဌိကိုပယ်နိုင်တဲ့ဉာဏ်ဟုတ်တယ်လားဟုတ်ပါဘူးဒါကဘုရားတို့ဒါကြောင့်ဒိဋ္ဌိမပယ်နိုင်ဉာဏ်ဆိုငါကောင်းကြဖို့ဆိုတာဒါနောက်ဘဝနောက်ဘဝငါဆံကားဖို့ဆိုတာသိတိတော်ရမ်းတော်ဘူးလားကျွန်တော်ကံကံကြည့်ရင်ဒီလိုကံကဘုရားကံကြတော့ညာနဲ့လေဘုရားကြီးကံမရမပေါ်နိုင်တော့မိစ္ဆာရိတိကံကြီးပါကြတယ်လို့ဥပဒေမဖြစ်နိုင်ဘူးဖြစ်နိုင်လို့ရှိရင်မိစ္ဆာရိတိပါကြတဲ့ပုဂ္ဂိုလ်ကဒီကျုံလေးကလည်းနာရတိတိကျိုးပြီးတော့ထားတာဟုတ်လားနာရတိတိကသိတယ်ကြီးပဲသက်သာတော့မေးဘုရားကြောင့်ကြားမိစ္ဆာရိတိကဆက်စားအခုဒါဘုရားတွေကကာမဝိဇ္ဇာကိုမြတ်ဆိုတာကိုသိနေတယ်နော်ဒါလေးတွေကသိနေဘူးလားဒါနဲ့ဓမ္မတွေခင်ဗျားတို့ဒီကတန်းကပေးတဲ့တန်းတာကိုဘုန်းကြီးတွေကပေးတဲ့တန်းကြလို့မကန့်တော့ပေးတဲ့တန်းကြပါလို့ဆိုတော့ဒီကကမ္မတက္ကဉာဏ်နဲ့ဒီလိုရှင်သိချာလို့ဒါကြီးကလည်းဆိုသဘောကျ
ဘယ်နဲ့ကြောင့်ဆရာဘုန်းကြီးသိကြဘူးလို့ပြောတယ်ဆိုရင်ခင်ဗျားတို့ကပြောတာတတ်နိုင်မလားဘာကြောင့်သိသိကြောင့်လေသဘောကျလားဘာကြောင့်လဲငါလို့ငါရတာဆိုတော့ဘာကြောင့်လဲဒိဋ္ဌိကြောင့်လေကဒီဒိဋ္ဌိကိုကမ္မတက္ကဋဉာဏ်ကဘယ်လိုပဲဒီညာတော်လေရတဲ့ဉာဏ်လားဆိုတော့အဉာဏ်ကညာဒိဋ္ဌိပေါ်ကနိုင်တဲ့ဉာဏ်ဟုတ်သဘောကျလားတောင်းပါရင်ဓမ္မတို့တန်ခါးကြီးယဉ်ကျေးတဲ့ဉာဏ်နဲ့ဘုရားဘာသာမှမရှိဘူးလားဒီကလည်းမြင်ရတော့လေအဝိဇ္ဇာတစ်ခတ်တော့ကွာပါရဲ့ဟုတ်လားအဝိဇ္ဇာတော့မကွာဘူးလားဘယ်ဉာဏ်ကခြားထုတ်လိုက်ဓမ္မတော်ကဉာဏ်ပေါ်မှာအုပ်နေတဲ့ဝိဇ္ဇာတော့ကွာတယ်ထားတာတော့ဒါကဉာဏ်လေးတော့ဖြစ်သွားတာဒီဉာဏ်နဲ့ဒီကတည်းကဘုရားတန်းကြလို့ရှိရင်လူကြီးနာပြီးဇနာပြီးတော့လူကြီးနာပြီးတော့မရောက်ဘူးလေရသိချာဘယ်လိုလဲသိချာဒီကံကံရှင်တွေတော့သဘောကျပြောလာရအောင်ဒါပြန်ဒီလောက်တော့အကျိုးပေးနိုင်တဲ့ဉာဏ်တော့မှာသင်္နမဉာဏ်ကြီးဘယ်လောက်ကျိုးပေးနိုင်လဲသမဂရဉာဏ်ကြီးဒီညတော့ကျိုးပေးကြတယ်ဘယ်လိုလဲကြောင့်ရှင်းမလားနိဗ္ဗာန်တော့ဖြစ်လို့ကျိုးမပေးဘူးလို့မေးဒိဋ္ဌိကျမ်းနေတယ်ဝိဇ္ဇာတွေကသူ့ပေါ်လေးသက်တာအောင်နေတယ်ကွာဘယ်ကအောင်ဝိဇ္ဇာလေးသက်တာအောင်နေဆိုတော့ဒီဝိဇ္ဇာတွေရှိရနေတော့ပြန်မဖြစ်ဘူးဘယ်နည်းနဲ့ဝိဇ္ဇာဥဒ္ဒါပါလိမဖြစ်နိုင်ဘူးရှင်းနိုင်မှာလားဒီကံဝိဇ္ဇာလေးသက်တာအောင်နေတောင်းရတာသူ့ဝိဇ္ဇာဥဒ္ဒါပါလိသူ့ထဲလို့ဖြစ်ပါလားဖြစ်ပါဘူးဒီလိုသဘောကျလားဒီကမှာဟုတ်ကြဘုရားကနေတော့ဒါနဲ့ဒီလိုဘုရားဘာသာမှာတဏ္ဍာမဉာဏ်လေးလောက်ရနေတဲ့ပုဂ္ဂိုလ်တွေကညာနေလို့ပဲသင်ရတဲ့ဝိပါညာညာဘူးလားတဏ္ဍာမဉာဏ်နဲ့ပဲဒီကကြည်ကြသွားတဲ့ပုဂ္ဂိုလ်တွေကရှိရှိဒါကြောင့်ဒီလိုတွေကားလို့ဆိုလို့ရှိရင်ဥပ္ပံတစ်ခါกว่าပြီးဆိုသွားတာပဲကျန်တဲ့လေးကဥယျာဉ်နဲ့ဆိုတော့တစ်ခါပါกว่าရေးနော်ဘယ်နှခါကဥယျာဉ်ဒါကြောင့်ဒီအဝိဇ္ဇာကိုကြောင်လန်ပြီးကြတာမကြောက်နိုင်သေးတဲ့အတွက်ဒီမှာလည်းဥပ္ပါဥယျာဉ်ဒီမှာဒါတွေကဝိဇ္ဇာပစ္စယသင်္ခါရဒါတွေကအဝိဇ္ဇာပစ္စယသင်္ခါရဒီကတော့ဝိတ္တပလားဘောလားအစမောင်းနောက်ကလည်းငါ့လေပြတ်တယ်လားဘာလို့မပြတ်တော့ဝိဇ္ဇာဘယ်လိုကြံလဲဘယ်လိုကြံလဲဘယ်လိုကြံလဲဆိုဝိဇ္ဇာပစ္စယသင်္ခါရလုံးမှာပဲသင်္ခါရပစ္စယဝိညာဏဇာတိပစ္စယဆိုတာမရဏကြံသွားမလားမတော်ဘူးလားဒီကံရဲ့ဇာတိကလည်းဘာလို့ရတယ်လဲဇာတိက၎င်းရဲ့ဝိဇ္ဇာကြီးကရှင်းနိုင်ပါ့မလားဝိဇ္ဇာတော့ဗျာဟုတ်ကဲ့အဝိဇ္ဇာဖြစ်နေရင်ဝိဇ္ဇာဖြစ်တဲ့သမာဓိကိုလမ်းရတာဆိုရင်မမြင်နိုင်ရမယ်မတော်ကျင်ပါဘူးလို့ပြောနေတော့ဒါဆိုရင်ကျွန်တော်တို့ကြံလို့ဆိုကြံလို့ကြတော့ဒီကျိုးလေးဒီကြောင့်ကျဆက်မှုကြီးကိုဒီရောက်သေးပါပေါ်ကြတယ်ဒါဖြင့်အားလုံးတွေကဓမ္မကိုစဉ်းစားတယ်ကျွန်တော်တို့အမေတွေဆိုတွေအမေရှိတဲ့ပုဂ္ဂိုလ်ဟုတ်လားအဘိဓိတွေဟောတယ်ဥပ္ပံကံကစွာပြေသွားလို့မေးတယ်တစ်ခါဖြစ်သွားဘယ်နှခါကြံရနဲ့သိရကြတယ်လေးတဲ့ကြံရနဲ့သိရတော့သူတို့ဒီကားလို့ဆိုရင်တန်ခါစခန်းကပ်ပေါ်လို့ဆိုမလားတန်ခါရဲမှာပဲသွားလို့ဦးတယ်လို့ဆိုကြမှာဘယ်တော့ကနာဆိုတာဘာဖြစ်လဲဒီလိုဟောပြတဲ့ပုဂ္ဂိုလ်ဒီလိုတန်းကန်တဲ့ပုဂ္ဂိုလ်ကမရှိကြဘူးမရှိဘူးဒီလိုမရှိဘူးအရာဟိုသူစကားပြောတာဒီလိုမရှိဘူးခင်ဗျားတို့တန်းကန်နိုင်ဟိုအတော်ရှားတယ်ဒါကောင်းတာတရားမရှိဘူးဒီကကြီးရှိပါမလားရှိပါခင်ဗျားတို့သာရိခေါ်တဲ့လူတွေအကုန်ဆက်ကြည့်ဒီကအလူကြီးတွေတန်းကြီးတွေပြေးတယ်သာရိခေါ်တဲ့လူတွေဥစ္စာတွေဆက်ကြည့်နော်ဘာလို့ခင်ဗျားတို့သာရိခေါ်ပြီးကြတာတော့ကြလာကြကြတယ်ဆိုတော့သမထရမှာလောက်ကြတဲ့ပုဂ္ဂိုလ်ခင်ဗျားတို့သာရိမောနကဆက်ကြတာပဲဟုတ်လားဒီပုဂ္ဂိုလ်တွေမြင်တဲ့တရားတွေမြင်လို့ရတာမမြင်တော့ဒီဥပ္ပံဘယ်နှခါခေါ်တဲ့ပုဂ္ဂိုလ်ကိုသာရိခေါ်တာတော့တစ်ခါခေါ်တဲ့ပုဂ္ဂိုလ်သာရိခေါ်တော့
Macaronello, che avveniamo, se vi sognate cari, di dare sempre, attendere cari. Vado a vedere, attendere cari. Attendere cari, non è cari. Voglio avere, come se usa. Non è vero, no. Non è vero, lui se lo sente, sognare, dire, siamo, Johanna. Vanno a loro. Era loro legge su Buddha. E viene da Buddha. Si viene di viene da Buddha. E legge viene. Ma io non dico. Viene là. Signori vorranno venire. Signori Buddha. Buddha. Signori vorranno venire ma chiave. Però usano però giocare, non è volendo dire, io giocare sarà così. Voglio Nada remare nale anche sama nale di selezione, signore cucinare, no? Bene che cucinare no, se signore che vale Maria. Signore che deve dire ma manna kana ka agana kana se kana ya. Agana kana se ya ya di dire per sono. Così sai kana kana non è che giusto che ya, ma ya avuto la ci stanno giocando. Ma se la vola, se la canzone ago nere ti sala, ne già era male, le signore non ne dici, dopo un chilo non mi rema. Sì, non si vla. Guarda, guarda il sole vla. Allora, io andare a male, guarda. E il bocco di lo, possiamo matare a piano già, ogni già, vedi che sa di fiore. Ma viene da noi, non la marigiana, guardi, non la marigiana, non qua, guardi, saremo. Non deve loro, allora, marigiana, lo sanno, facciamo, noi non abbiamo qua. Non sono. Voglio là, da viene da mare, non la marigiana, guardi, tutti le fiore poco, ma tu le fiore lo sempre se sarà. Ora nada si da, da come devi dire da dire, adoro, mi andare che hanno università, lo vede, solo. Lo voglio là, dai, voglio guardare. Del nambane per poco ida niale se aveva insieme. Ma sarà già, ma lo sarà poi. Allora, ma che fare so? Se vi andare là, se vi fare che dove sono. Ma le fura, mi si va, le fura di va, che le si sa fare, lo. Ora, tu dovrai di si sa che sono qua. Vuoi dire come? Come di vera oggi. Allora, ma ora lo poco veramente lo sembra di bagnare. Mi gara. Quale che dale ne tende di potrebbe le se segnali sono vera. E potrebbe la vita con tutti quando se la io ne vorrei Lei ma chiamo là. Allora lei chiamo là, lei dice a Tangrare fa, o non avete veduto, se è un mala di vega, ma non è una mala. Tu la vedi che c'è da netta. Bene? Lei ha una vega, ma non è vega che c'è da nella. Ma io ho una vega, ma non è. Tangrare non è vedi grande ma la vita. Perché? Solo la marea, la prima è che sono là, le sono. Non va. Certo, è vero, le gioco ya. Le gioco ya. Le gioco ya. A te tu ne. Tu devi vedere gli anni. Non va. Va di chiaro di bagnare, le vere che la signora di la cresta la radio, addosso ora da chiamanti. Non di va con da vedere. Topamla. Di va se la di sarebbe quella, se di sarebbe quella, io signora di me.
လူသေးတယ်ဆိုတဲ့ပုဂ္ဂိုလ်ကအတော်ရှားပါလိမ့်မယ်အဲ့ဒါခင်ဗျားတို့ဒီကနေ့လူကြီးလို့ဆိုတာဒီတရားနာတဲ့ပုဂ္ဂိုလ်တွေလည်းဆိုဘာလို့လဲဆိုတော့ဘုရားကြမ်းမှန်းတယ်ဟောဒီလိုဆိုတော့ကြမ်းမှန်းမကြည့်ဘူးဆိုတော့ဟိုလူတွေကမကြည့်ဘူးမှာအတော်ဆုံးမဆိုဘူးလားအဲ့ဒါခင်ဗျားတို့ပဲစဉ်းစားကြည့်ပါတော့ဒီကဒီကြည့်ပြီးကြတာဥပဒေတို့ဘုရားတွေပေါ်ကြလို့ရနော်ဒီတစ်ခါတော့ပဲဆိုတာကိုခင်ဗျားတို့ဆုံးဖြတ်ကြအခုနေချချမ်းမချမ်းဘူးမချမ်းဘူးဒီတစ်ခါတော့ခါရကြတယ်ကျန်တဲ့လေးကချင်းမကောင်းရင်လည်းရှိနေတယ်မကောင်းဘူးလားအခုတရားနာတဲ့ပုဂ္ဂိုလ်တွေဒီစပြီးကြတာပြန်လာဒါနဲ့မပြေပြေဘူးကျန်လားသမထကညာဖုံးနေတဲ့ဝိဇ္ဇာလေးခေရာညနဲ့ပါတော့မပြေပြေဘူးအခုကမပြေပြေဘူးလို့မေးခွန်းထုတ်ကျန်တဲ့ဝိဇ္ဇာတွေကလေပြပတ်ပြမြုပ်ပြမြဲပြရှိသေးလို့ကျန်လားဒါလောက်နာရတာနဲ့ခင်ဗျားတို့သိကြတယ်ဒါလောက်နာရတာနဲ့ကိုဥက္ကမတို့သိကြတော့ဒီကနာနေရတဲ့ဥပ္ပကြီးလွယ်ကြလားဗျာဒီလိုရအောင်ဆက်တွေ့ရတော့မလို့တဲ့ပုဂ္ဂိုလ်ကလည်းဆုံးကြတော့ပေါ့ဗျာတဲ့ကံကဘာနဲ့နေလဲလုံးလုံးနေတယ်ဆိုရရတယ်ဟုတ်ပါနဲ့အကျုံးနေတာပဲဒါနဲ့ကအပေါ်ကပြိနေပြီဒီပြိနေကြလိုက်မယ်ပြောလို့လားအပေါ်ကဒီကျနေတယ်ဒီကျတဲ့ပြိနေတဲ့တခုမှပါသေးဘူးပါရမလားအဲ့တော့ဟောတဲ့ပုဂ္ဂိုလ်ကလည်းတပြည့်နားတဲ့ပုဂ္ဂိုလ်ကလည်းမဟုတ်တယ်နဲ့ရှင်နာဆိုတော့အတော်ဆုံးတော့ညံပါကြညံပါလို့ရှိရင်ဒါဒီပုဂ္ဂိုလ်ကဒီကမ္မတက္ကညာအဝိဇ္ဇာကဆယ်နိုင်တဲ့အတွက်ကမ္မတက္ကညာအဝိဇ္ဇာအတွက်ကလက်သွားပြီးဆိုတာနာမဝိပဿနာဆိုတာညာအဝိဇ္ဇာအတွက်ကထားအောင်မဆိုရဘူးလားဒီလိုကညာဖုံးနေတဲ့အဝိဇ္ဇာအတွက်ကထားအောင်မကားဘူးလားအများကြီးမကြမ်းတော့ပဲပြောမလားအခုငါရမတို့ဒုတိယဘဝကောင်းကြရေးကမှတ်တယ်တတိယဘဝမသိကြဘူးသိကြရလားဒုတိယဘဝတော့တောင်မဘုန်းကြီးတော့သာသာထိုးလို့ဟောတာအာသံကံကိုမဆိုဘူးသာသာထိုးလို့ဟောလိုက်တာပြောမလားသာသာထိုးလို့ဟောလိုက်တယ်ဆိုတော့ဘာမထိုးတာလဲအာသံကံဝင်လျှောက်လို့ကုသိုလ်ဆောတာနဲ့ဒါရင်းဆောတာနဲ့ဆိုဒီလိုပဲသင်္ခါရပဲဒီကကြီးမကားနိုင်ဘူးလားကားနိုင်ဓမ္မရုပ်အထောက်ကြည့်ပါဟဲ့ဒီကံကလည်းသတိဖြစ်တယ်လို့ပြောကြဒီလိုမျိုးစိတ်ကောင်းတဲ့ရေကံဟောင်းစိတ်ကောင်းတဲ့ဆိုအာရံကဝင်နှောက်လိုက်တာဟိုရတဲ့ကောင်းတော့ကောင်းတာပဲအာရံကဝင်နှောက်လိုက်တာဘာဖြစ်သွားလဲငါတို့စိတ်ကောင်းတဲ့မမားတွေငါဟုတ်ပါရဲ့ပန်းကောင်စိတ်ကောင်းတဲ့မလူကြီးတွေကြဟမ်တဲ့နံပါတ်ကျင်းတော့ဗလားနားလည်မှုကျင်းရမှာကိုယ်စိတ်ကမကျင်းနဲ့ဒါလည်းမသေးသေးဘူးကွာရှင်းမလားနားလည်မှုတော့ကျင်းရလိုက်တာတော့သင်ကုန်သွားမှဆိုလို့နော်ကိုယ်စိတ်ကတော့ကျင်းရမကျင်းနိုင်တော့ဒီလိုဝိဇ္ဇာလေးကိုမလာနိုင်လို့ရှိရင်တတိယကိုသူကြီးကြီးနဲ့ပါလို့ရတယ်ဆင်းရဲကြဒါရင်ဒီနံပါတ်တော့ကျင်းရဗလားဒီနံပါတ်အကျိုးလေးကိုပြောရလို့ရှိရင်ဒုတိယဘဝကောင်းကြရေးသဘောကျဒီနံပါတ်ကျိုးလေးကိုအစဉ်တိုင်းပြောရလို့ရှိရင်ပါတော့တတိယဘဝကမဆုံးနိုင်ဘူးသဘောကျတတိယဘဝကျတော့မဆုံးနိုင်ဘူးဒုတိယဘဝအမေမဖြစ်နေတော့ဒီလိုတူမယ်အဲ့ဒါလေးကဥပဒေမြောက်လို့ရမှာရောက်ရှင်လို့ရမယ်ဆိုတော့ကျွန်တော်မနဲ့ဆိုတော့ဒီမကသေးတာဒုတိယဘဝကောင်းကြရေးကဆုံးဖြတ်ချက်တာမှန်လားဒါရင်ဒါဖြင့်ဒီပံကာမတ္တညာမှာဥဒ္ဒဝိဇ္ဇာဖယ်လိုက်တဲ့အတွက်ဒုတိယဘဝကောင်းကြရေးတတိယတို့မှတ်မိပါပြီလို့ဆိုလိုက်ကြတယ်နော်ဒီစိတ်နာမပေါ်မှာဝိဇ္ဇာကအုပ်နေပြန်တယ်ဒါကမှဘုရားကအုပ်ပြန်ခန္ဓာကိုယ်ကနာလေးရှိပါရဲ့သားနဲ့ပုဂ္ဂိုလ်ကတော့သင်နေတဲ့ပုဂ္ဂိုလ်ကလည်းမနှောပါဟမ်ရှိတာကဘာလဲမနှောတော့ကျလားပုဂ္ဂိုလ်ကတော့လည်းသင်တယ်ရှိတာကမနှောတော့ကျလား
ဆုံးနေတာအဝိဇ္ဇာဖုံးလို့ရှင်ဒါကမှပုဂ္ဂိုလ်တော်ရှင်ဘာလို့ရှင်ဒါကြောင့်ဘုရားဟောတဲ့တရားဓမ္မတို့သောဇနာကနံကြားတာကယုတ်သောဇနာကနံစောတာယုတ်သောဇနာကနံပြောတာကယုတ်သောဇနာကနံကိုးတာကယုတ်ဟုတ်လားသောဇနာကသန္တာကအဲ့ဒီတော့သူကြတာကတော့နာမည်ယုတ်တိုင်ရှိပါလားတခြားဘာမှမရှိပါလားဆိုတာခင်ဗျားတို့သိသွားပြီဆိုပါတော့နော်သိကြတော့နာမည်မသိတဲ့မသိအောင်ခေါင်းထားတဲ့အဝိဇ္ဇာပွားတယ်မကွာဘူးကွာတော့ဟိုဉာဏ်နာဝိဇ္ဇာတော့ကွာတော့ဘာဖြစ်လို့ကွာသွားတယ်ဆိုတာဓမ္မတွေရှင်းကြနာယုတ်သိတဲ့ဉာဏ်ဖြစ်သွားတယ်ဒီဝိဇ္ဇာကဟုတ်လားနာယုတ်သိတဲ့ဝိဇ္ဇာဖြစ်ဝိဇ္ဇာကဆွဲသွားနာယုတ်သိတဲ့ဘာဖြစ်သွားနာယုတ်သိတဲ့ဝိဇ္ဇာကိုဖြစ်လာတခါကြရလားဒါကြောင့်အဝိဇ္ဇာကကွာဝိဇ္ဇာလို့ဝင်လာတဲ့အတွက်သင်္ခါရနာအလုကမာကခေါင်းသားကအလုကမာကအဲ့ဒီလိုသိနေတော့နာကခေါင်းသမားရုပ်ကအလုကမာဟုတ်လားဒီလိုသိနေတော့ခဏတော့ခဏဆိုတော့ခဏတော့ဝေဖန်ကြည့်ပါစားခြင်းနဲ့နာကခိုင်းလို့ရှိရင်စားခြင်းနဲ့ရုပ်ပါတစ်ခါတော့ဘယ်ဒီပါတွေပြင်လက်တွေပါတွေဆွဲလာတာပဲမဆွဲရဆွဲတာအဲ့တော့ဘယ်လိုခေါင်းလဲဘယ်လိုပါဖြစ်လာနာကခေါင်းရဲ့ရုပ်ကတစ်ခါတော့အသက်ပေါ်ပေါက်ပြီးကြလားအလုံးလုံးနဲ့ပြန်လာမဆွနိုင်ဘူးလားအဲ့ဒါဆွနိုင်တော့ဘယ်လိုပါပြောနေယောက်ျားတို့မိန်းမတို့ဆိုတာကတော့အထင်သာရှိတာပါလားတကယ်လားဆိုတော့ပြန်ခိုင်းမလို့ကမဆိုတော့နိုင်မသားတာရှိပါလားလို့များတော့မသိဘူးလားဒါကြောင့်မသိတဲ့ဝိဇ္ဇာကဖြစ်သွားတယ်။ကွာသွားတော့သိတဲ့ဝိဇ္ဇာရောက်တယ်။တကယ်ကြလားဘာကွာသွားမသိတဲ့ဝိဇ္ဇာကွာသွားတယ်။ကွာသွားတယ်ဆိုတော့ဘယ်လိုခွာလိုက်ကြပါလိမ့်သိတဲ့ဝိဇ္ဇာခွာတယ်သိတဲ့ဝိဇ္ဇာခွာလိုက်တော့မသိတဲ့ဝိဇ္ဇာကွာသွားတကယ်ကြလားသိတဲ့ဝိဇ္ဇာကဘာလဲခွာလိုက်တဲ့အတွက်မသိတဲ့ဝိဇ္ဇာဘာဖြစ်ခွာသွားရတယ်ဆိုတော့ခွာဓမ္မခွာလို့ခွာဓမ္မခွာတာခွာဓမ္မခွာလို့ခွာဓမ္မတကယ်ကြဒါဖြင့်ဘာလို့လဲတရားဓမ္မတို့သီလသောတာပန်လို့ပြောတာဟောဒါတော့ဒီသီလသောတာပန်လို့ခေါ်တယ်ဘယ်လိုခေါ်ပါလဲနောက်လို့ပြီးလို့ရှိရင်သီလသောတာပန်ဒါလည်းဒုတိယဘဝတဏ္ဍာရပဲရှိဟုတ်လားဒုတိယဘဝတဏ္ဍာရပဲရှိတတိယဘဝတောင်းမခံဘူးသဘောကျလားဒီကဒီပါလေဒုတိယဘဝလေဒုတိယဘဝအပေါ်ကတော့ဒီရကပထမပဲနောက်ပြရတာဒုတိယဘဝဒုတိယဘဝအပေါ်ကတော့တတိယဘဝတော့တောင်းမခံဘူးသဘောကျလားဒါဖြင့်သူ့ကိုတော့ဆုံးဖြတ်ရလို့ရှိရင်သူ့မသေးကြဘူးဆိုတော့ဆုံးဖြတ်ရဒီကကြီးကျမ်းလားကျမ်းမှာကမသေးကြဘူးဆိုတာဒါကအာသံဃာမှာဆုံးရခဲ့ဟောဒီကမှာမဟောတော့ဘူးလားဟောတယ်ကျမ်းလာတယ်တော့ဒါကြောင့်ညံ့လာရေးကကိုခေါ်နေတဲ့ညံလေးနာမည်ကလို့ဆိုတော့ညံလေးကသောဗိဒ္ဓါနဲ့ညံ့လာဝိဇ္ဇာတော့ကွာဆက်သွားတယ်နော်ဒါတော့ဒီဉာဏ်လေးရတဲ့အတွက်အကျိုးကြီးပြောကြပါအောင်ဆိုတော့ဘယ်လိုပြောကြဒုတိယဘဝဟိုအပေါ်ကောဘူးဒုတိယမှာတတိယဘဝတော့တောင်းမခံကြောက်စီရမလားမရဘူးလားရအောင်လို့ဆိုတာသိကြသေးလားဒါကပြန်ဆရာဘုန်းကြီးကပဲပါပေးတာအောင်တရားဓမ္မတွေဘုန်းတော်ဒီတိုင်းတွေလည်းဖြစ်ပါဘူးဒီတိုင်းတွေဖြစ်တာလည်းသိကြဘူးဒါမျိုးတတိယတော်ကတတိယဆိုတာကအကြောင်းပြုပြီးတဲ့ညာအကြောင်းပြုပြီးတဲ့ညာလာတော့ရကွာမှာပဲအဲ့ဒါလာကြတယ်မနေ့ကမေးတော့ဘာဓမ္မတွေကမသိဘူးဆိုလို့ဟုတ်လားမသိဘူးဆိုတော့ကြာပြီအဝိဇ္ဇာဘာဓမ္မတွေကလာကြတယ်ဒီဘဝမသိတာပါလေကျန်ဒီကကြီးကျန်ခင်ဗျားတို့ကလည်းမရှိတာဆိုတော့ငါကလာတာလည်းမင်းတို့ခင်ဗျားတို့ပြောလုံးကောင်းမလားမဆိုဘူးလားငါကလည်းတော့မှာပါလို့ငါမလာဘူးလားတတိယလားဒါပြန်လာတာလည်းမသိသွားမှာလားဒါဘယ်လိုလဲမသိဒါပြန်တတိယညာမှာအုပ်နေတဲ့ဝိသသိသိရှိ
မရှိဘူးလားဒါပြောညာမဟုတ်နေတယ်ဇာတ်ကောင်ဓမ္မတွေဓမ္မတွေဒါကြောင့်ဒါရင်းနဲ့ဒီလိုဆိုတဲ့ပုဂ္ဂိုလ်များဥဒ္ဒညကိုကြီးအားကြဒီလိုမအံ့တယ်သဘောပါကြလားတော်သေးတယ်ခင်ဗျားတို့ဒါလေးသဘောပေါအောင်စက်နာကြမယ်ဒါလေးသဘောပေါအောင်စက်နာကြတာခင်ဗျားတို့ကိုယ်ချင်းနဲ့ဆိုလို့မပြောရဘူးမပြောရဘူးလားပြောရတယ်ခင်ဗျားတို့မသိတာဆုံးလို့ရှင်းပြလိုက်တာနော်ခင်ဗျားတို့ကလာကြတယ်လို့မိုးလို့ရှင်းသင်္ခါရဒုစရဝိညာဏမှာဆရာလို့ဆက်ဒီလိုကြည့်ပါတော့ကုရာဝိတို့သင်္ခါရကုရာဝိတို့စေနာဝိကကြောင့်ဝိညာဉ်ဆိုတဲ့ပြိဋိဝိညာဉ်ဖြစ်ပါတယ်တတိယလို့ပြိဋိဝိညာဉ်ကဒီဘဝဟုတ်ကဲ့ဒီသင်္ခါရကပြည့်ပြန်လိုက်လို့ဒီပြိဋိဝိညာဉ်ကအမြင်နဲ့ရောက်လာပါတယ်ဆိုတော့သူ့ကြောင့်ဒီဖြစ်တာကသူကလာခဲ့တာပါလို့မဆိုနိုင်ဘူးလားဘယ်ကလာခဲ့ကြလဲသင်္ခါရကလာခဲ့ပါတယ်ဘုရားတော်ကဒီလိုဒီပြိဋိဝိညာဉ်ဆိုတဲ့နာယုတ်ဖြစ်နေပါတယ်ဘယ်ကလာခဲ့ကြသံဃာရကလာခဲ့တော့သံဃာရဘုဒ္ဓမြတ်သံဃာရဘုရားကလည်းဆိုရင်ပြောမလားမင်းကသံဃာရဘယ်ကလာမှမသိဘူးဒီကောင်ကိုဖြစ်နေတာဘယ်ကလာမှမသိဘူးအခုတော့သိပြီလားဘယ်ကလာသံဃာရကလာအခုသံဃာရဘယ်ထဲရောက်နေအခုဘယ်ကဒီလိုနေရတယ်ဆိုတော့ဝိညာဉ်ကဒီလိုနေရတယ်မရဘူးလားဝိညာဉ်နဲ့ဒီနေရတယ်ဆိုတော့ဝိညာဉ်နဲ့ဒီကနာမည်ပါဆိုတော့နာမည်နဲ့ဒီနေရတာလည်းမသိတော့ဘူးဒါနာမည်ဆိုရှင်းမလားဒါကလာကြရအောင်ဒါကလည်းသင်္ခါရကလာကြရနော်ခင်ဗျားတို့ကကိုလာတဲ့လာနေရပြရပဲတော်တော်လေးအကားဆက်ဘယ်ကလာလဲမှမသိဘယ်ကမှဒီကံကြာဘုန်းကြီးကလာမလားမလာဘူးဆိုတော့လာတော့ခဏမေးတယ်ဓမ္မတွေဘယ်နဲ့ပြောကြလဲမသိဘူးဆိုတော့မသိရပါတော့ဒါကသူအဝိဇ္ဇာအုပ်ချုပ်နေသေးတယ်ဆိုတော့သူကြောင့်ကဒီမသိအဝိဇ္ဇာအုပ်ချုပ်တဲ့ဧကံရှိတယ်ရှိတယ်သုံးလို့ဆက်မကြနိုင်ဘူးကြားနိုင်မလားဒါကပြီးတော့ဘယ်နဲ့သိရလားဘယ်ကလာကြဘူးလေရဝိညာဉ်နာဟုတ်ဆိုကြဝိညာဉ်နာဆိုရမဟုတ်လားဒီကနာဟုတ်ကိုရဝိညာဉ်ကဝိညာဉ်ကစာလို့ဖြစ်နေတယ်ဒီကနာကသုံးတော့ပါတော့ပဲဒါကဝိညာဉ်ကရပါတယ်သဘောကျခင်ဗျားတို့လာတာကသိပါပြီနော်ဆိုတော့ငါဘယ်တော့ရမှာတော့မေးကြလို့ရှိရင်မပြောတတ်ပါဘူးလာရကြပြီဘုရားနာလာလို့လားဒါတော့ဘယ်လိုလဲမှာလဲဆိုတော့သင်္ခေရမပြီးဘူးကဖြေကြပါတော့လာရတယ်ဘယ်လိုလာမယ်လို့မသိဘူးရှင်းမလားဒါကြောင့်ငါတို့လာတာကအခုဆရာဘုန်းကြီးပြောလို့သိပြီသွားမယ်ဆိုမသိဘူးသွားမယ်ဆိုမသိဘူးတော့ဘုန်းကြီးကပြောလိုက်တာလေတဲ့ဒါကမှလို့သိပြီးတော့လာရတယ်မင်းရလာတယ်ဒီလိုသိပြီးပြိဋိတွေသွားမှာပဲဆရာဒါကဒီလိုပြိဋိတွေဆက်ရမှာပဲမဆိုးဘူးလားဒါကြောင့်ငါတို့ဒီကားလို့ဆိုလို့ရှိရင်သိပြီးပြိဋိတွေသွားမှာပဲမဆိုးဘူးလားဆိုတော့ဒါကြောင့်ဘယ်ကမှာလဲမလို့ဆိုရင်ပြိဋိတွေသွားမှာပဲလို့သိရင်ကမှန်းတယ်တခုမှပြိဋိတွေလားဘောကြမိဘနဲ့ရသေးရင်ပါလာမှာအဲ့ဒီလိုဆိုတော့သွားတာပြီငါတို့သွားတာပြီဒီလားဒီပါလာမှာလေငါတို့ဒီကားလို့ဆိုရင်ဒီကောင်းမှာဘောသွားမှာပါလေဘောတော့မပြောတော့ဘူးတတိဘယ်လာမှာလဲဒီလိုလေရှင်းလားဘာပူကြလဲဒီလာမှာတော့ဘယ်နည်းရလဲဒါကြောင့်ငါတို့လာလာပဲပြီသွားရပြီးတော့ဒါဆိုလာရဆိုရလဲသင်္ခါရပုဂ္ဂိုလ်ဝိညာဏသင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်လာရပဲပြီသွားရကိုလေသုတိကြောင့်ဘယ်လိုဖြစ်တယ်ဟုတ်လားသုတိဒီလိုလေးလာလို့ရနာရကိုပြောရသဘောကျလားသုတိဒီပါလာတော့သုတိဒီလေးလာတော့ဆိုတော့သုတိကအကြောင်းလေးတွေကအကျိုးဆိုတော့မသိကြဘူးလားဘယ်လိုလဲဆိုတော့သုတိကလည်းနေတော့ဒါကမှလာရပြီလားသွားရဘယ်သွားမလဲဘယ်လိုသွားမလဲလာတယ်သင်္ခါရလာတယ်ဟုတ်လားသွားတော့ဘယ်သွားမှာလဲဆိုတော့
အကြောင်းကျိုးပြီးသွားပြီလားမဒီတော့အကြောင်းပြီးတော့လာရလည်းမရှိဘူးသွားရအခုလည်းရတယ်ဗျလာရလည်းပြီသွားရလာလည်းပြီးတော့ဘုရားကတုန်းကခင်ဗျားတို့ဘုရားကအကြောင်းကျိုးကိုမသိကြတော့ကနော်အကြောင်းကျိုးမသိကြတော့လာရလည်းမရှိဘူးသွားရတော့ဘယ်လိုရှိလဲသဘောကျလာရလည်းမရှိသွားရလည်းမရှိဆိုတော့ဘုရားကပေါ်မှာအရိယာရှိမရှိလာရလည်းပြီပါပြီဗျာကြားရမယ်သဘောလေးပဲဒီလိုသိပါပြီဘုရားကြောင့်ကျိုးဆက်တတ်ပါပြီလို့မဆိုနိုင်ဘူးဆိုနိုင်လို့ရှိရင်အကြောင်းကျိုးပြီးတဲ့ဉာဏ်ဒုတိယအကြောင်းကျိုးမသိဘဲနဲ့နေတော့မသိဆိုတာအခုတော့သိသွားတဲ့ဒီလိုကလာတော့မကွာဘူးလားဒါတော့ဘာနဲ့ခါလိုက်တယ်နေတော့မှအကြောင်းကျိုးပြီးတဲ့ဉာဏ်နဲ့ခါလိုက်တယ်ဘာနဲ့ခါလိုက်ဉာဏ်ကဘာနဲ့ခါလိုက်ကြလဲဒါကမှလို့ဒီညာလေးကြာနိုင်လို့လာရတော့ကြည့်ရလေးကြောင်းလာတယ်ခင်ဗျားတို့ကမလိုတော့ဖြစ်ပြန်တာချင်းကြောက်ကြရည်ပါတယ်ဘယ်ကလဲဘယ်တော့မှမသိရဘူးဗျာခင်ဗျားတို့မလိုဖြစ်ပြန်လို့အနည်းရရလည်းမရဘယ်ကလာလဲလည်းမသိဘူးဘယ်လိုကြောင်းဘယ်တော့မှလည်းမသိဘူးဆိုတော့ဘာမှမသိတဲ့ဒုံးပြန်နေတာလေမဆိုးလားလားပြောပြီးတော့တွေ့လားလာရောသင်္ခါရကဝင်ဖြစ်ပါလေသင်္ခါရကလာရပါလေဟုတ်လားသွားလာတယ်ကောင်းပါလေဒီလိုကမှမရရလည်းမဟုတ်ဘူးပဲဘူးရဒီလိုရောကဒီလိုကတော့ဒီကလေးဝင်ဆိုဘူးလားဒါလေးဒါကလာရသွားရခင်ဗျားတို့သိတယ်ဆိုတော့ဒီလိုတော့ကလာလို့ဘယ်ကမှမသိကြဘူးဟုတ်ကဲ့ကြာမကွာဘူးလားကွာပါဘူးဆိုတော့ဘယ်လိုကကွာဘယ်လိုကွာလိုက်ပါလိမ့်မယ်ဆိုတော့မေရခရာကြီးသင်္ကြန်ကြောင့်ကျေပြီးတော့ညာနဲ့ကွာတယ်ကျင်းလားဘယ်လိုကွာတယ်လဲကြောင့်ကျေပြီးတော့ညာကွာတယ်ဆိုတော့မကွာဘူးလားအဲဒီကျင်းလာမှလည်းသုံးလာမှတောင်းလို့ရှိရင်ဒီနိုင်ငံကစီရဘောတာပါနဲ့ဘုရားဟောတယ်တပည့်ကြဒီစီရဘုရားပါအပေါ်ရရှိလို့ဆိုကြတယ်ကျင်းလားနည်းနဲ့သုံးကိုကောင်းလို့နည်းနဲ့ညာနဲ့သုံးညာကိုရတယ်ဆိုရင်ကျွန်တော်တို့ဒီညာကိုကိုယ်တော်ရတဲ့ပုဂ္ဂိုလ်ကသိတော့သုံးညာနဲ့သုံးညာရတာလေဒီကျေကျေကဒုတိယဘုရားပေါ်လာဘူးတတိယဘုရားမပြောတော့ဘူးဟုတ်လားဘုရားကလည်းမလုပ်ဘူးဝိနည်းကလည်းလွတ်မလားမလွတ်သေးတော့ဘာမှမဟုတ်စာရင်းနဲ့တော့သုံးတင်ရတယ်ဒီလိုကဘုရားတော်ဘုရားဟိုကဘာဖြစ်ဖြစ်ဖို့ဆိုဒီဘက်ကလားမကြည့်တော့မကြည့်ပါဘူးဒီဘက်ကလားဒီကနေ့ကျင်းနေရမကြည့်တော့ပါဘူးဆိုတော့ကျင်းဒါကငါတို့အဝိဇ္ဇာကြာမှန်းကြည့်တဲ့ပုဂ္ဂိုလ်မကြည့်နိုင်ဘူးပြောဒီကနေ့ကမဟုတ်ဘူးဒါကလည်းမကြည့်တော့ပါဘူးဘုရားဆိုတော့ဒါအသေးတယ်ဒါလည်းကြည့်ရတာဘုရားကသူကြည့်တယ်ဒီမှာဒီကနေ့ကသူပြောကြရတာဗျာဒီကောကတော့မဟုတ်ဘူးဗျာဘုရားကဇာမမသိတယ်ကြတာပြောလားဒါကပေါ်လာဒါကြောင့်ဒီဆရာနာကမတွေ့မှာဆိုခင်ဗျားတို့မပြေပြေရဲနဲ့ပြေပြေပြီးကြောင်းလိုက်ပြီပြောလို့လားပြေပြေရမရှိပဲအော်ခင်ဗျားတို့ဆက်ကောင်းတဲ့ဖြစ်ရှင်ရဘယ်လိုရနေလဲဆက်ဆက်ဖိတ်ကောင်းဟုတ်လားလူကြီးကပြောလို့ဆက်ဆက်ကောင်းနေတယ်လို့လူကြီးကဒါပြောလို့ရှိတာကွာဒီနေ့ကဆက်ပြောလို့ရှိရတာဟိုဥရကြီးကောင်းတယ်အဝင်နေတာဒီကြီးကဒါသိကုန်တာနင်းဒီရောဘာမှမရေတော့ရေတော့ကြောင်းနေရနေဆိုဒီနာမနဲ့ဒီရောပြောနေတယ်နင်းနာလည်းသုံးနာလား၄နာမ၅နာမအေးကြတယ်ဒီကမသိတော့ဟုတ်လားမသိလို့ပြောတယ်ဒါကြောင့်ဒီလူကြီးကပြောတယ်ဆိုတာသူပြောလားမသိပြောလားဟုတ်လားမသိရရင်လည်းဆိုရင်ဒီလိုမျိုးကိုပြောတဲ့ပုဂ္ဂိုလ်ကမှိုက်တယ်ဘယ်လိုလဲပေါ့မပြောနိုင်ဘူးလားပြမလားဒါမျိုးမပြီးပြောရတာဒီမပြီးလို့ပြောတာသာသာကတော့ကိုယ်ကယုံနေတဲ့ပုဂ္ဂိုလ်တွေကားလို့ဆိုလို့ရှိရင်မပြီးပြောတဲ့ဆိုယုံတဲ့ပုဂ္ဂိုလ်ကအယမ်းနေတဲ့ပုံလိုက်
mà chơi đâu cũng là có ra là cái ngày này không có rồi cái đó là cái gì vậy thì ngày này nó là năm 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 đi ra đây rồi nhá đi ra đây rồi nhá ngày này thì gì vậy à đây là cái gì vậy cái đó là cái đó gì vậy vậy bây giờ có nghe là cái nhà xây rồi bao nhiêu là vậy đấy là người đó là người đấy anh nhà này người đó à đúng không cái nhà là rồi lấy tiền chỉ để rồi chỉ để xem là cái gì vậy lấy tiền chỉ để tôi chỉ để rồi chỉ để tôi có cái gì vậy mà đi ra cái nhà đó chỉ để tài mà đi ra cái đó ra cái nhà mà đi ra cái đó nó giống đi ra cái đó xem là cái nhà này là cái gì vậy xem là cái nhà này là ai cũng đang đi đâu mà đi đâu cái nhà đó cái nhà đó thay đổi rồi ai cũng đang là đi đâu mà đi đâu đi ra nó làm là đúng rồi nó là đông phong này nhà nó là đi ra đi Susu ada bukunya cara alam negara mari, azinya nabari. Misalnya azinya nabari, kaminya nabari, kalau ada kecemburuan ada meja. Macam ni, macam terus itu juga jadi peti tak nak macam. Janganlah. Jangan janganlah. Macam ni sudah dijaga sentuh ikan dia kaum lagi dah. Ayah tangan itu terlalu ye. Ayah. Macam lagi dah. Kami kaje. Wajah ni orang mana? Aku wajah kan sejalan dulu. Jangan lah jalanannya. Orang mana? Tuli bersih jalan tu. Janganlah jalannya tuli ikan. Terus ada. Jangan ada dalam ini. Ini ya. Kain kain. Tujuan itu. Tujuan itu. Mana tujuan itu? Mana tujuan itu? Wajah tujuan wajah. Kain kain itu. Lu apa? Tiada jalan itu tidak tujuan wajah. Jalan berlalu merah. Orang ada macam lagi. Ini macam lagi di bawah. Ini mana ada sih? Nama. Ini jadi candera. Jadi jadi jalan. Mana jadi jadi tinggi jadi ada jalan ni. Sebab apa? Ini jalan jalan. Nama itu kan nama dia. Ini sih semua dia. Sebab apa? Jalan jalan ada. Tengah lena macam ni berbawa. Sejauh mana surat baca. Masih sejauh ni, sudah tu sama. Sama di mana dia ada jaga le, itu ni bawa. Kau dia. Ini apa? Tu kau ya, ini apa macam mana dia? Mana dia? Mana dia? Mana di bawah mana orang surat. Mereka le kenapa macam? Ini jaga. Jaga le kenapa? Anda jaga kenapa? Di punggung apa? Itu mau? Berapa? Lekang itu apa? Anak dia ni lekang dia begini sih lah. Orang dia punggung. Dia punggung. Nanti macam mana nanti kita ni lekang ni mana? Kalau ni jangan nanti ni tidak mereka nak ubah dengan mereka dan kita mana? Sekolah apa? Orang mana ya? Kalau mana bina putan no. Dia jangan jangan ni nama macam terus pagi dia. Tidak. Kalau dia dengar ini sama dia pun. Ini jangan mana di sini jangan. Wajah lah. Dia bahasa enggak serba juga. Dia orang yang sekarang ni kan dukaan, nadang yang saya ubah yang yang mana.
မရရဲ့ဆိုဥပဒနာကျမ်းနေတဲ့ပုဂ္ဂိုလ်တွေကလည်းဆိုရင်မဲ့ကိုပဲရအောင်ပါဒါကြောင့်ဥပဒနာမှမရတော့ဥပဒနာဉာဏ်ကမှမဉာဏ်သွားရမယ်အလို့ဘယ်နည်းနဲ့သူဒီဥပဒနာဉာဏ်နဲ့မပြည့်စုံတော့မဉာဏ်ကလည်းဆက်လက်တန်တန်ပေါ်လာပါတော့မလားမပေါ်လာတော့ဒီပုဂ္ဂိုလ်တွေကလည်းဆိုမရသေးဘူးသူရပါလိမ့်ကဥပဒနာတော့ဖြစ်နေမှာလားအတော်လေးကမှလွတ်ပါမလားကဒီကနေ့လွတ်ပါမယ်လွတ်ပါဒါဆိုသောက်ရဝေးရတော့တော့ကောင်းမလားကောင်းပါရဲ့နေရာကမှတော့သောက်ရဝေးရရှိတော့ဒီကဟောဒီကသတိရဘဝဒုတိယဘဝပြီးလို့ရှိရင်မပြီးရဘူးဆိုတာသဘောကျဒီကျမ်းနေဒီကဒုတိယဘဝဒီနေတတိယဘဝကြာလို့ဆိုမပြီးရဘူးဒုတိယဘဝတော့ဒုတိယဆိုကြတော့ဟုတ်ပြီလားဘယ်နဲ့လဲဒီနည်းနဲ့ကောင်းကြတဲ့အကျိုးရပြီဘာသိကြလဲတတိယဘဝဘာလို့မသိကြဒီကကြာနေတယ်ကြာနေတယ်ဘယ်လိုလဲတော့ကြာနေတယ်ဘယ်မှာလာလို့ကြာထုတ်ချရတယ်ဆိုတော့ပြောတယ်အရင်ကပြောတယ်ပေါ်လို့လားဘယ်မှာလာလို့ကြာမင်းဒုတိယဘဝခံရပြီးတတိယဘဝကျတော့ငါနေရောမပတ်ဘူးဒီထုတ်ချမချဘူးလို့ကဘာလို့မချက်ဆက်ကြာနေလို့ကြာနေတော့ဒီကဒီစီမမှာပဲဒါရမတွေကျမ်းနေရလို့ရတာဘာဖြစ်လဲဒီမှာအဲ့ဒါနာကြည့်ပြီးနဲ့နားထောင်ကြည့်ကြပါခင်ဗျားတို့ဘုန်းကြီးတို့တောင်မှအတော့ခင်ဗျားတို့သင်လို့ပြီးသားတာကိုခင်ဗျားတို့နားလည်မနဲ့ကြံပြောရဘယ်တော့မှမကြောက်ဘူးဒါတော့ဘုန်းနေတယ်တော့မကြည့်တော့ဘုန်းလာတဲ့ဥစ္စာအနိစ္စလက္ခဏာမမြင်ပါဘူးအနိစ္စလေးဘုန်းကြီးတွေဟောခန္ဓာရတဲ့ဘယ်လိုရှိရှိမမြင်ပါဘူးဆိုမမြင်ဘူးကဘုန်းကြီးပဲဒီလိုလည်းတော့မကြောက်နဲ့မမြင်ပါဘူးသမီးဒီပေါ်လေးလည်းရှိတယ်ဆိုတော့ဒီမင်းနေကြလို့တော့ဟုတ်လားဒါကြောင့်ဒီပေါ်ကကြီးလည်းရမသေးသေးဘူးလေတတိယဘုရားမသေးကြဘူးဆိုတော့ဒီကျမ်းလေးဟေးပေါ်လာဒါကြောင့်ဒီဆိုတော့ဘာလဲနာမဆက်လက္ခဏာရေးကမသိရဘူးကကျမ်းရှင်းမလားဒါကြောင့်လည်းနံပါတ်လောက်တော့နံပါတ်လေးကကျမ်းနံပါတ်လေးကကျမ်းရဲ့သုလကတ္တဗံဒီဒုတိယဘဝကသိကြတယ်တတိယဘဝကြာလို့ရှိရင်သူစီမံတယ်လေးနံပါတ်စီမံကိုခံရမခါရဘူးလားအဲ့ဒီနံပါတ်နဲ့ကြိုက်ပြီးဟောတာတော့မှတို့ကြလို့ဆိုဒီတရားတစ်သက်လုံးမဆောက်မှတော်မဲ့တရားပဲဟုတ်လားတကယ်တော့တော့ပါကိုယ်ကလည်းရမယ်လို့မှတ်တယ်မှမသိလို့ရှင်လမ်းကြောင်းတဲ့ပုဂ္ဂိုလ်အကြီးကြီးကြောင်းတာပေါ့ဟုတ်လားအကြီးကြီးကြောင်းတော့ရောက်ရင်ကြီးလို့သိကြရလားအဲ့ဒါကြီးပြီးတဲ့ဥစ္စာကဒီမှတ်တယ်နဲ့ကျွန်တော်တို့ကနားလည်ထားမှာကြီးတော့ဟေးမနေဘူးဟေးညနေကလုတ်တယ်လို့ရတာရအောင်ကျွန်တော်ဦးဆိုတော့ဒီကနေ့ပြင်းနေတော့ပါညနေကအယူဟောတယ်နဲ့လာခဲ့ရတဲ့အတွက်တို့ကမှတ်တယ်ရပြီဟုတ်လားလေနံပါတ်5ရှိတယ်သိတော့ကြောက်တာဘယ်နံပါတ်4ရောက်နေပြီငါပြောလိုက်ကြမှာတော့လားဆိုတော့အားရှိမရှိဘူးလားဒီကနေ့ကနေဒီကနံပါတ်နဲ့မလာတဲ့ပုဂ္ဂိုလ်ကြတော့ဘယ်နဲ့ဆိုတော့ဘယ်လိုဘယ်ပေါ်မှာလဲဒီရောတော့ကြားနေတာပဲဟုတ်လားသင်ကြလားဒါခင်ဗျားတို့ကိုယ်ကိုသင်ကြခင်ဗျားတို့ဘယ်နံပါတ်လောက်ရအောင်ခင်ဗျားတို့အိမ်မှာလှုပ်လှုပ်ကြကြတော့မေးရမနဲ့ပြောကြရင်းမှာလာရောက်တော်ပြီရင်းမှာလာဆိုနားနဲ့မိုးဟမ်ဒါကအရေးကြီးတဲ့ဘုံမလို့ရကြရတာဟုတ်လားအလကားကိုဒီကလာခင်ဗျားတို့နေတဲ့ပုဂ္ဂိုလ်ကြတာသိတာမရောက်တဲ့မျိုးကအများကြီးပါဘာလို့ပါသိတာမရောက်တဲ့နားမလက်တာနဲ့ဟုတ်လားနေရနေရအများကြီးပါဘူးလားဒီတော့ဆိုတဲ့ဥစ္စာကတော့ဓမ္မတွေတမင်တစ်ခါကလေးဝေကံပြည့်တစ်ခါကလေးငွေကံပြည့်ဘူးဆိုတော့ရှိမှာတော့ဒါကဘုန်းကြီးတွေကဓမ္မတွေတက်တာငါတို့ပြောတာလေးယုံကြည်ပါလေဒီလောက်တော့ငါတို့ရှိဒီလောက်တော့ရှိမရှိဘူးလားဆိုတော့ဒီမှာလေးသိပြီးပြတ်တယ်ဆိုတော့ငါတို့မရှိဘူးလားပြီးတော့သိတဲ့တွေကမတွေ့ဘူးလားသိတဲ့ကဖြစ်တယ်ဟုတ်လား
မရှိတာကဝိဇ္ဇာမဲ့မဆင်းဘူးလားဝိဇ္ဇာမဲ့ဆိုတော့ဒီပေါ်အုပ်နေလင်းနာမှာပေါ်အုပ်နေတဲ့အဝိဇ္ဇာပဲနေဒါလေးလို့တဲ့ပုဂ္ဂိုလ်မှားတယ်အလုံးလုံးတဲ့ပုဂ္ဂိုလ်အတွက်မှာလင်းနာမှာကဘယ်နည်းမှမကွာဘူးကွာကြပါအဲဒီလိုသင်နေကြမယ်ဘလုံးလုံးတဲ့ပုဂ္ဂိုလ်မှာဘယ်နာမှာရှိတဲ့ဝိဇ္ဇာကွာရောအလုံးကမလုံးပါဘူးကွာဒီကလည်းဘာလို့အနိစ္စဆိုပြီးသတိရစိတ်နေတာပဲသူ့ကမမြင်ပါဘူးဆိုတဲ့ပုဂ္ဂိုလ်ကြတာလာခင်ဗျားတို့လို့ကိုမရဘူးလို့ကိုရောက်ပါလားနာမည်ပြလိုက်ဓမ္မမပြေကြခြင်းလေးရဲ့ကြားရတာတော့ဆိုးတယ်ကျောင်းသားတွေဓမ္မတွေပေါ်ကြလားအလုံးတဲ့ပုဂ္ဂိုလ်ကနာမည်ရောက်လေးနာမည်ရောက်တာဧကံရောက်လားလေးနာမည်နာပြီးနေရလားရောက်တာလားလို့အခုတောင်းပြီးနေကြတယ်မဟုတ်ဘူးဗျာရောက်ရပြမှာပြီးနေကြတယ်ကြာလို့ရငါရေးမကြောက်လို့မှာပါဒီလိုလားကျောင်းသားတွေဓမ္မတွေဒါကမနေ့ကဘုန်းကြီးတန်လိုက်တယ်ဓမ္မတွေဝေနာဘယ်မျိုးတန်လိုက်ဘုန်းကြီးတန်နော်ဒီပါလေဘုန်းကြီးရမှာအဲ့တော့ဒီကောင်းတဲ့ခင်ဗျားတို့ပေါ်တော်ဘုန်းကြီးကသုတ္တစုဆိုတဲ့ဥစ္စာလေးသိရထားဘူးလားဒီသုတ္တစုတင်ပါလေသုတ္တစုဆိုတော့ဓမ္မတွေကအင်းတော်လေးကဖြစ်ပြီးမရှိဘူးကြဒုက္ခလည်းဖြစ်ပြီးမရှိပါနဲ့ဒုက္ခလည်းဖြစ်ပြီးမရှိပါနဲ့ဥပဒါရောဒီလိုမရှိတာပဲတဲ့ခင်ဗျားတို့ကသိသွားတဲ့ခါကျတော့သိပါပြီမဟုတ်ပါနဲ့ငါလားလို့ဘုန်းကြီးပြောရရတယ်မဟုတ်ငါလားလို့မဆိုဘူးလားငါပါလို့ဆိုတယ်ဒါကြောင့်ငါကဝိဇ္ဇာဥဒ္ဒဝါဒီကိုမလုပ်ဘူးဒီကကြီးသုံးနေမှာဝိဇ္ဇာဥဒ္ဒဝါဒီကိုမလုပ်ကြတော့ဖြစ်ပါလို့ငါပါဆိုတာဟုတ်ကြလားဒါကြောင့်ဗာဥပဒနာမဲ့ရှင်းလားဥပဒနာမဲ့ကဘာဉာဏ်တော်လို့မျိုးစုဖို့လို့လားနော်ဝိပဿနာကဘာဉာဏ်လဲဟောဒီအနိစ္စလက္ခဏာကိုမြင်ပါလေဖြစ်ပြီးမရှိပါလေသူသိဒီဒုက္ခဝေဒနာရဲ့အနိစ္စလက္ခဏာရောဘယ်လိုလဲဝိပဿနာမဲ့ကသိသဘောကျလားဒါဒီခါဝေဒနာလေးပြည့်သွားတာရောဝိပဿနာမဲ့ကလည်းသိအော်ဒါကဝိပဿနာမဲ့ပြီဒါကမှလို့ဖြစ်ပြက်ကိုပဲသူသိတာပဲတခြားဘာမှမသိနိဗ္ဗာန်သိကြရမှာဝိဇ္ဇာသိကြရလားဒါသိနေဖြစ်ပြက်ပြီးတော့စာလေဘုန်းကဘုန်းမှာသင်္ခါရလို့ခေါ်တယ်ဒါကဒီမှာသင်္ခါရဆိုတော့ခဏခဏကျုံဖြစ်ပြီးပြက်တာလိုက်ဆိုပြီးတယ်လို့မှတ်သဘောကျလားဥပဒနာမဲ့ကဘာသိလဲဒါကြောင့်ဖြစ်ပြတာမိစ္ဆာဟုတ်လားပြီးတော့ဥပဒနာမဲ့ကဖြစ်ပြတာပြီးတော့ဥပဒနာမဲ့ကသဘောကျလားဖြစ်ပြတာဖြစ်ပြနော်ဖြစ်ပြတာမိစ္ဆာပြီးတော့တော့ပြီးတော့ပါတယ်ခင်ဗျားတို့ဝိညာဏဝိဇ္ဇာတော့ဝိညာဏဘောအုပ်နေတဲ့ဝိဇ္ဇာတော့မရှိတော့ဘူးဒါရတော့ဆိုတော့ရကြမ်းမင်းကမတွေ့ဘူးအနိစ္စကြီးတွေ့သဘောကျမိစ္ဆာလက္ခဏာကြီးမတွေ့ဘူးလားဒီတိုင်းကြာရလို့အဲ့တော့အနိစ္စလက္ခဏာဖုံးထားတဲ့အဝိဇ္ဇာရှိသေးတယ်ဒါကြောင့်ဥပဒနာလုပ်လို့ဒီဖြစ်ပျက်ကိုတွေ့တဲ့ပုဂ္ဂိုလ်တူတယောက်ချင်းဓမ္မတွေလေးနံပါတ်ကိုဖြစ်ပျက်မသိအောင်ဖုံးထားတဲ့အဝိဇ္ဇာကိုခါနေပါတယ်ဆိုနိုင်လားပါပါတော့လေးနံပါတ်ကိုဖုံးထားတဲ့ဝိဇ္ဇာခါနိုင်တယ်ဆိုတော့ကျင်တော့ဗလားဒါဖြင့်ခွာလာကိုဘုန်းကြီးရှင်းပြပါမယ်တဲ့ဓမ္မတွေခွာလာကိုရှင်းပြပါမယ်နော်ခွာလာကိုရှင်းပြတာဒီကဝိညာဉ်သုံးမျိုးဒီကအတိနဲ့ထားပါတော့နော်ခွာလာရှင်းပြဓမ္မတွေအဒုက္ခဒါဒုက္ခဒါဒုက္ခနော်အဲ့ဒါဒုက္ခကိုပေါ်လာတယ်ဖြစ်ပြီလို့ဆရာဘုန်းကြီးကထိုင်တယ်ဟုတ်လားဒီကံဒုက္ခပေါ်တယ်ဝိညာဉ်ဒုက္ခပေါ်တယ်လို့ဒုက္ခပြင်းနေတာကိုပြောလားပြောပါဘူးဒါပါလို့ပြောရဒီလိုခါကျတော့ဒုက္ခတွေကမရှိတာတွေ့မတွေ့ဘူးလား။ဘာမရှိတာပါခေါ်
ရှိရတာမရှိပါဘူးအနိစ္စရှိရတာမရှိဘူးလို့ရှိရတာမိစ္ဆာရကနာသိတော့မက္ကံဖြစ်ပြီလားဒါလို့ဒီကဒီကံသမာဓိရှိပါဘူးဒီသမာဓိရှိလာလို့ဟုတ်လားသဘာဝကလို့သမာဓိရှိနေတယ်ဆိုတာဝိဇ္ဇာလားဝိဇ္ဇာလားဒီဝိဇ္ဇာကဒီပေါ်အောင်နေတဲ့ဝိဇ္ဇာဆက်တာသဘောကျလားလေးနံပါတ်ပေါ်မှာအတုအကဲဆုံးနေတဲ့မိစ္ဆာဆုံးနေတဲ့ဝိဇ္ဇာသဘောကျလားမိစ္ဆာရဲ့ဆုံးနေတဲ့ဒုက္ခရဲ့ဆုံးနေတဲ့အတ္တရဲ့ဆုံးနေတဲ့ဆုံးနေတာပေါ့ဗျာဆုံးနေရလားဘယ်လိုဆိုကြလဲအဲ့ဒါဒိဋ္ဌိတဲ့ရုံးဆိုတော့ဒီကမမာဘူးဆိုတော့ဝိဇ္ဇာကပါတယ်သူ့ကိုပြောတာလို့ဆိုတော့ပြီးရတယ်သူကလည်းပြောလို့ရှိဒီကမမာဘူးကမမာကပညာနဲ့ကိုမိုးရဟုတ်လားဟောရပညာနဲ့ကမောဟကိုရပညာရတော့မောဟမပြီးရဘူးလားဝိဇ္ဇာတွေတော့တဲ့နေတဲ့အခါကျတော့ဝိဇ္ဇာလာလို့ဝိဇ္ဇာပြီးတာသဘောကျလားဘာလာလို့ဘာပြီးဒါကြောင့်သရုပ်ကဝိဇ္ဇာကြီးဆိုရင်ခမောရဲ့လက္ခဏာမြင်ကြည့်ရသရုပ်ကဝိဇ္ဇာကြီးခြင်းပါလေနော်ဒုက္ခလက္ခဏာဒုက္ခလက္ခဏာတစ်ခုပေါ့ဗျာအနတ္တလက္ခဏာတစ်ခုကိုကျွန်တော်ပေါ်အောင်ကြည့်တလုံးနဲ့ဆိုရင်တော့မိစ္ဆာဒုက္ခနဲ့ဆိုလို့စက်ပြီးကြားနေတယ်ဖြစ်ဖြစ်တလုံးနဲ့ဖြစ်တယ်ဖြစ်ပြီးပြောတာကမရှိတာဟဲ့ဒါလေးကကြည့်အောင်လုပ်နေတာအခုလာတော့မကြည့်သေးတာပေါ့ဗျာအခုလာတော့လည်းဆိုအခုကညာမကြည့်ရဘူးကဟုတ်လားအခုညာရည်လာတော့မကြည့်ရကြည့်ရတယ်ဆိုတာသမားတို့အသင်ကြားမြင်လာပါပဲသဘောကျလားဒါကြောင့်ဒီအဝိဇ္ဇာစိတ်တော့ကိုအဝိဇ္ဇာကိုစိတ်တော့တဏှာကကျင်းစုခြင်းလို့ဆိုလို့ရပါတဏှာဟုတ်ကဲ့ဒိဋ္ဌိကလည်းကျင်းစုခြင်းလို့ဆိုလို့ပါအနိစ္စအနိစ္စမှဆိုနေတာအနိစ္စဒိဋ္ဌိကလည်းမသိဘူးဒါကြောင့်အလုံးလုံးတဲ့ပုဂ္ဂိုလ်ကျက်မှာအဝိဇ္ဇာရင်စိတ်တွေမဟုတ်တဏှာလည်းစိတ်တယ်ဒိဋ္ဌိလည်းစိတ်တယ်မာနလည်းစိတ်တယ်ဆိုပြီးကြည့်ကြတယ်ခင်ဗျားတို့အကုန်စိတ်တယ်လုံးတဲ့ပုဂ္ဂိုလ်ကျက်မှန်လားဒီကရင်စိတ်ကြတဲ့ဆိုတဲ့ကောအဝိဇ္ဇာကိုရောက်စိတ်အဝိဇ္ဇာစိတ်ကတဏှာလည်းစိတ်ဝိညာဉ်စိတ်တဏှာစိတ်ကဥပါဒံစိတ်ဘောစိတ်မစိတ်ဘူးလားတကယ်ကြဒါကြောင့်ပရိစ္ဆေသမုပ္ပါအကြောင်းရလည်းကြက်တာပဲအလုံးလို့တဲ့ပုဂ္ဂိုလ်အလယ်ကအဆုံးကအကုသိုလ်ပရိစ္ဆေသမုပ္ပါအကြောင်းလည်းကြက်တာပါမကြည့်ဘူးလားဗျာဒါကြောင့်ဒါဘယ်မှာလဲအဆုံးကဝိဇ္ဇာဒီဘယ်မှာလဲကိုဘယ်လိုအားရမှာဆိုတော့သိလားဘယ်လိုသိလဲဘယ်မှာလက်ကြရအောင်ကိုပြည့်ဉာဏ်နဲ့ကြည့်တော့ကိုယ်ကဉာဏ်ကြည့်တော့သိပြမကြည့်အောင်ဘယ်လိုလဲပြောတာပဲဒါနဲ့ကြည့်ရမလားကောင်းပြီဒါကလင်းမှန်တတ်ကြလို့ဆိုလို့ရှိရင်ဒကာတော်မတို့ဘုရားစာရိကသမာဓိရှိတယ်ခေါ်ပြီးလင်းမှန်တတ်တာလင်းမှန်တတ်ဒီကသမာဓိရှိတယ်ဘယ်နဲ့ခေါ်ကြလဲဝိဇ္ဇာကိုဘယ်နဲ့ခေါ်ကြလဲဘုရားစာရိကသမာဓိရှိဆိုတာမှတ်ထားတာတဲ့ဒီမဲ့ဖြစ်တယ်ဒီကငါးရှင်နဲ့လည်းကရှင်မလားဝင်လို့ရတာမလားဘူးလားဒါလည်းရှင်းတယ်လေသူစာရိကဆိုဒီလိုရအောင်မလို့ဖြစ်ရသူဖြစ်ရတယ်ကုန်ပြန်တယ်ဒါကြောင့်မရှင်မလားတဲ့ခါကြလို့ဆိုရင်ဘယ်ဓမ္မတွေဒီလိုကြလို့ကိုအမေရင်းနဲ့ကြားနေတာတောင်မှအကုန်ပြတ်တယ်ဟုတ်လားဒီကဘာဖြစ်ကျမ်းနဲ့ပုံစံနဲ့လည်းမရောက်ဘူးလားဒါကြောင့်ဒီကစာရိကဓမ္မတွေရှိပြောမလားဒီမှာရှိတဲ့နာမကဘာလဲဘုရားစာရိကဆိုတာဘုရားရဲ့ရှိစာရိကကရှင်းမမရဘူးသူ့ရင်ရှင်းရမယ်ကွာဘုရားကဓမ္မရိရှိအမှန်ကန်နေတယ်မမရရင်ကြီးကရှင်းရမယ်ဓမ္မရိရှိတယ်မလို့မဖြစ်ဘူးပြောမလားဘယ်လိုလဲမမရရင်မဖြစ်ဘူးမမရရင်ဒီဓမ္မရိရှိရှင်းမှာမဖြစ်ရရင်တော့ဗျာဘာလို့ဘာလို့ခေါ်ရလဲဒီခေါ်ရကမာရီဝါရှိဖို့ရှိတဲ့ကမာရီရှိဘာကြောင့်လဲဒါတော့ဘယ်ရှိတဲ့ကမာရီရှိမှာဒါလည်းဘာဝနာတော့နောက်ဆက်ဘုရားဥဒါရီဆိုရလာတယ်ဒီကမှာမရှိရင်နောက်ဆက်ကဒီကောင်လာလို့သိပါမလားဒါကြောင့်ဘုရားစာရိကကမာရီရှိတာဘာလဲဆိုလို့ရှိရင်ဒကာရမတို့ဖြစ်ပျက်ကိုတာမြင်တယ်ဘာကြောင့်
ဒီလိုသာကိုအမြင့်ပြတာအပေါ်ရနဲ့ဆက်ဒီလိုသာရိကသမာဓိဆိုတာဘာလို့ဆိုတော့အပေါ်ရနဲ့မြင်တဲ့အခါမြင်နော်သူပြည့်ကိုမြင်တယ်ဒီလိုသာကိုအပေါ်ရနဲ့ဆက်အကျဉ်းကမပြတ်ဘူးသူကဘယ်သူကဘယ်ဒီလိုသာရိကသမာဓိရှိတာပြောမလားဒီလိုသာရိကသမာဓိဆိုတော့လင်းလံတာမာအလုံးလို့ရမယ်လို့ဆိုတော့အဲဒီလင်းလံတာလေးရမယ်သမာဓိကြီးသူအကျိုးကိုခုရဆောင်ကြလို့ဆိုတာမိုးလိုက်တော့မှသူ့တက်ကိုလည်းမြင်တယ်ဒီလိုသာကိုလည်းအပေါ်ကြီးသာကိုသုံးတတ်လိုက်သာလို့တော့ပြိဿာနဲ့ဝိတ္တကမှာတတ်လိုက်အမှုပြတ်တတ်ပြောမလားသာလို့တော့ပါတော့ပြိဿာနဲ့ဝိတ္တကမှာကိုအပေါ်ဟာတွေတတ်လိုက်အတွင်းမှုတွေကြတာဒါပဲလုံးဝပါဘုရားစာရကမာလို့ဖြစ်တော့မှာပြောမလားဒါလည်းဘောနမဘုရားစာရကမာလို့ဖြစ်ဆိုတာဒီလိုဆိုတော့ပြီးတော့မိစ္ဆာလက္ခဏာရောသိနေတယ်အပေါ်ဝင်ကြည့်ကြတယ်ရောတော့ဒီလိုမပြီးတာပါလားမဆိုရဘူးလားဒီကြလာတဲ့အခါကျတော့ဆိုရင်ဘုရားအဲ့ဒီသိနေတယ်မတူပါဘူးတရားဓမ္မတွေအဲ့ဒီဒီရေးနေတယ်မတူပါဘူးအဲ့ဒီမြတ်ဘုရားရေးနေတယ်အဲ့ဒီရေးကဘာလဲလို့မေးတော့ဒီကံရေးကယူတဲ့ဒေသမှလာဒုတိယကမိဘဥက္ကံရမယ်လို့ဆိုတယ်ဒီလိုမြင်ပြီးတယ်လို့ဆိုဒုတိယကမိဘဥက္ကံရဒုတိယကတော့ဥက္ကံရမှန်ပါဘယ်မြဲလားဒီကကမေးရမြတ်ကဒုတိယကဘာလဲဟုတ်လားဘယ်မှာတော့ဒုတိယဘဝကစဒုတိယဘဝကိုအေကံတရံဒီရသဘောကျလားဘယ်လိုပြောသိပါ့မလားသိကြတော့ဘယ်ဒုတိယဘဝတိတိဒုက္ခိမသေးကြဘူးနဲ့ဆုံးတော့ဒုတိယဘဝတိတိဒုက္ခိတော့တတိယမလေးပြောကြပါဦးဒုတိယဘဝတိတိဒုက္ခိတော့မပြောတော့ကြဥပက္ခဏညာနဲ့တွေ့ရတာကိုရဒါကလည်းသိချာအကျိုးကိုကိုတူရလားဒါရေးရမတူတာလည်းဆိုင်ပြရင်းကိုကောင်းဘယ်လိုရင်းကိုကောင်းလဲဆိုတော့အဝိဇ္ဇာဆက်တာနဲ့မှာကွာတော့ဒီကအဝိဇ္ဇာဖြစ်တယ်ဒီကြတော့နည်းနည်းနဲ့ဒီကြတော့ပုံမှန်တော့လို့ဒီမှာမှတ်ပြီးတာပေါ့ပုံမှန်တော့လဲမလားအဲ့ဒီလိုအကျိုးကြောင့်နေတော့လုံလောက်ပြောပြီးခင်ဗျားတို့ငါရင်ရှင်းနေလားကိုယ်လိုတာကိုသိတော့ဘောဥပါအောင်ကမင်းလူတော့ကိုမသိဟမ်ခင်ဗျားတို့ဘာပြောလဲအမေကဘိုးကစီမံမရှိမှန်းဒီမဟုတ်ဘူးကငင်းတောင်းနေတယ်ကလေးလေးကိုဖြစ်ဟုတ်လားအဲ့ဒါမတိကောင်းလည်းဖြစ်နေဘူးလားခင်ဗျားတို့တောင်းနေတယ်ဘာလို့မတောင်းနေလဲရမလားဗျအခုကျတော့ဒီကတပည့်ကြီးကြံနေလို့ရပါမလားဘယ်လိုလဲငင်းတောင်းတယ်ရမယ်မရမယ်တော့မပြောတော့ဘူးရမလားရပါမလားဒီလိုရတယ်တန်းတန်းကြီးရှိရတယ်တရားပုဂ္ဂိုလ်ကဟမ်မရနိုင်ဘူးဆိုတော့ပေါ်လာရအခုကျစိတ်နဲ့မတောင်းနဲ့ရမရဘူးလားသဘောကျလားဒါမျိုးရတဲ့ဓမ္မတို့သူကြီးတွေနဲ့ရှင်းပြလိုက်တဲ့အခါကျတော့မှသိဉာဏ်ရတဲ့ပုဂ္ဂိုလ်ကြီးဒုတိယဘဝဟုတ်လားဒီသူဆောက်ကြတဲ့ကျိုးပေးတယ်လို့မဆိုနိုင်ဘူးဟုတ်လားဒါကဒုတိယဒုတိယတော့ပြောနိုင်ဘူးတခါအာဂံကောဘုံသူဒီဘိုးတယ်အာဂံကောဘုံလည်းမတတ်နိုင်ဘူးဘုန်းနဲ့လေးကျိုးခဲ့ကြတယ်ဘယ်လိုဆိုကြဒုတိယကတော့သူကြတော်ပြီးကြောက်ကြုံလို့မရှိဘူးဆိုတာကြောက်ကြုံလို့ရှိဖြစ်တာကိုလေးကြတော့ဘာနဲ့ဆိုကြဒုတိယကဧကံတော့မှပြောရမယ်အမှုတော့ပါလို့ပြောတာဧကံပြရမယ်လို့ပြောကြတာဥပဒနာညာနဲ့ပြောကြတယ်စားတယ်ဒါနဲ့ပြောကြတာလို့အဲဒီကခင်ဗျားတို့ဘယ်လိုစီမကောင်းလဲဆိုတော့ပေါ်တယ်ဘယ်လိုစီမကောင်းအချင်းချင်းဒီညာနဲ့ဆိုရင်ဒုတိယဘဝသိတာဒီညာလေးကမရှိရဘူးဆိုတေချင်းကြီးဆုံးရချင်းဟုတ်လားမကြနိုင်ဘူးလားဘာနဲ့ဒီညာနဲ့ဆိုကောင်းလို့ဆိုတော့သဘောအရင်းနာခွင့်ရတာဒီညာနဲ့ကတော့နာခွင့်ရမယ်မရမယ်တောင်မှတောင်းမယူဘူးဒီကမှာတောင်းယူဖို့ဖြစ်တယ်မရှိသေးတော့အများတို့ဘာမှတော့ညာနာမယ်လည်းမသိကြပါနဲ့ကျောင်းညမဟုတ်လား
nama jabri sura nanti jabri sura sila baca kami sehari ni sebab aku amasan ada lalu boleh agam juga ni, ini bagus, ini malah. Tapi ni saya nak sebenarnya lama orang ada, kalau semua mesti sila baca bangsa betul, baca kami, mata kalau orang ada baca bangsa, ada. Mata kalau orang baca kami, baca kami ni baca kami ni juga. Amerika ini siapa bagi saya? Amerika kamu jadi siapa? Ini lah, kamu jadi lah. Ini saya, ini sekarang ni, sekarang baru jadi. Ini juga lebih nak. Saya ini jadi mana saya nak? Ini lah, kalau ini jadi. Ini jangan jangan jadi yang ni. Ini lah sekarang ni kalau aku hidup lagi, ya, saya kamu lah. Orang sudah kerja mengari semua, beri ada cor, sudah seperti mana? Beri ada cor juga, beri ada cor dengan apa? Mana juga? Ini lah, kami ada mengari. Dunia berapa? Mahal orang sudah dengan apa tu? Ini, dunia berapa? Kita lagi. Dunia berapa ya? Baru lagi orang bilang, puri cari kat mari kita. Itu dia bilang ni aja. Ini kau lepas tu saja. Kalau kudan, ini apa? Ini kau, ini baru ni saja. Puri cari kat mari kita. Ini kalau lepas saya bilang, apa dia? Ini kalau lepas saya bilang, ini orang ni macam ni. Ni saya tidak. Ini mah. Ani mana mana, apa yang mana boleh. Sebagai apa? Ani mana ada? Apa mana ada? Sebagai lah. Sebagai orang ada. Abu, kalau kafi boleh mereka. Lena kafi lo, mahal jalan sebelah mereka. Masih dia jalan nanti jadi. Ada, ya jalan. Sebelah mereka mana saja. Amat ini sih, kalau mana tu, asyik jalan ni, lengan jalan, bawa ini mereka. Apa itu dia? Mereka nak kerja tu, no? Ajar macam ini kalau mana? Mereka, ajar macam lengan mana saja. Apa lengan apa? Lengan sih apa? Kerja lah. Kalau lengan lalu malu serasi ni, suruh saya kemari di sini, mana kemari di sini lupa. Mana mereka kemari di sini ya? Mereka kemari di sini ya, mereka siang lah. Mana mereka balik lah? Mereka kemari di sini, no? Kalau orang yang sibuk ya, ada. Sudah orang sibuk ni ada juga ni siapa ni apa? Orang mau ni siapa mau ni? Ini lagi dari sendiri. Ini dia ni, kadang-kadang jin ada je. Betul. Kadang-kadang sendiri dosa, jiran dosa boleh dosa bangsa. Tidak mana. Bangsa boleh. Bangsa ni mana bangsa ni? Dosa ni sekarang ni jadi macam sekarang ni ada. Kalau dosa bangsa ni mana macam mana baru? Lagi kan macam mana sih? Bukan baru saja. Kalau mana kau ni ada je sih lah. Kalau macam seperti mana? Mana bawa? Kau ni ada je. Macam sekarang ni ni. Raja lah. Kalau dosa bangsa ni dah. Itu semua dah sih boleh. Sih boleh je mana bangsa sih dah. Sekarang sih dah. Kalau mana juga dosa oleh sih lah. Dosa segala di mana ni orang ramai ulah. Orang mana tu orang ulah. Dia mana? Sekarang ada sesi ini saya juga. Mana nak tu? Ayah mana? Saya nak ni jangan. Aku ni sih lah. Masih ada kemudian ada tu juga. Kemudian ada tu dia ada dalam macamnya. Dosa orang mana itu bangsa sera. Dosa lagi orang mana lagi? Dia ada dosa. Dia ada. Kemudian dosa orang lagi dia. Mereka ni ada, bukan jangan ni ada. Orang lagi. Mereka bangsa ada berita. Mereka ni orang lagi tu.
ဥပ္ပကဒီလိုရလို့ရှင်လေးဘောကြလားအဲဒီကလေးကဘယ်နဲ့မလာဘူးလားဘယ်နဲ့လာခြင်းဒီဒကာရမတွေစစ်ပါပြည့်ဒုက္ခလေးကဘယ်နဲ့လားစစ်ပါပြည့်လို့ရှင်မိကံမမြင်ရလားမမြင်ရလို့ရှင်မိကံမမကတာမဖြစ်ဘူးဖြစ်ပါမလားဒါကြောင့်ဒကာရမတို့ဒီလိုဖြစ်တော့ကိုဒီလိုလေးဖြစ်ပါရောမဂ္ဂင်ဖြစ်ပါလဲဆုံးပါဆင်ကားတို့ဒီကဘဂဗံပြီးတဲ့ဒီဘက်ကစပြီးတော့ဆင်ကားတို့အပေလေးကနဲ့ဒီကဆင်ကားပြတ်တာပဲဒီကံကလေးကလည်းဖြစ်ဖို့လည်းဒီကဆင်ကားပြတ်တာပဲဆောင်းဒီပြောသွားတာရောမလုပ်ဘူးလားသဘောကျလားဒါဝင်လို့ဒီရင်တော်ကြောင်း